နေ့မှာဖိတ်ခေါ်လာတဲ့အနုပညာရှင်ကတော့မကြသေးခင်မှာပြုလုပ်ကျင်းပခဲ့တဲ့ Star Award ပွဲမှာเนาะဟုတ်ကဲ့တကယ် at a leading role မှာဇလန်းတွဲမှာဆုရခဲ့တဲ့မင်းသားအငယ်မင်းသားအချောလေးပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒါဆိုရင်တော့နံပါတ်တော်ပြောကြရမလို့တော့ပရိသတ်တွေသိနေပြီလို့ထင်ပါတယ်เนาะဟုတ်ကဲ့ပရိသတ်တွေဆိုလို့ရှိရင်လည်းအခုလောက်ဆိုလို့ရှိရင်ကိုတို့ဒီနေ့ဒုတိယပိုင်းမှာပြောမယ့်အနုပညာရှင်ကဘသူဆိုတာသိနေလောက်ပြီเนาะဟုတ်ကဲ့ဗျာအဲ့တော့ဒါအနုပညာတန်တန်တူတူလေးအတွေ့မှာပဲပရိသတ်တွေရဲ့ရှင်ကိုဖန်ဆန်းနိုင်တဲ့တူတူလေးဖြစ်လာခဲ့ပြီအဲ့တော့ပရိသတ်တွေကလည်းဘသူလဲဆိုတာသိနေလောက်ပြီလဲထင်ပါတယ်ဗျာအဲ့တော့ကိုတို့ဘသူများဖြစ်မလဲဖိတ်ခေါ်ပေးပါဦးဟုတ်ပါရဲ့ညီเนาะပရိသတ်တရားလည်းကိုတို့အခုပြောထားတဲ့စကားလိုင်းဆိုလို့ရှိရင်ကိုလုံးသိနေတော့ပါပြီဟုတ်ကဲ့ပါเนาะအဲ့တော့ကိုတို့တရုပ်ဆောင်เนาะရုပ်ရှင်တရုပ်ဆောင်တောင်းဖိတ်ခေါ်ပါရယ်မင်္ဂလာပါမင်္ဂလာဟုတ်ကဲ့ပါအဲ့တော့ပရမအုပ်ဆုံးအနေနဲ့လာ loud speaker ကိုကြည့်ရှုနေတဲ့ပရိသတ်တွေကိုနှုတ်ဆက်ပေးပါအောင်ဗျာအားလုံးပဲမင်္ဂလာပါဟုတ်ကဲ့ပါเนาะကျွန်တော်တို့ဒီ Fortune TV ဟုတ်ကဲ့ loud speaker ရဲ့ဒီ top show ခန္ဓာကိုရောက်ပြီးတော့မှ interview လေးဖြည့်ကြားပေးမယ်တောင်းကိုတော့လည်းကျေးဇူးတင်ပါတယ်ညီเนาะအဲ့တော့တောင်းကိုတို့တည်ချင်တာတခုကအခုပေါ့ခုနသုံးခုလုံးထဲမှာဆိုလို့ရှင်ဒီတရုပ်ဆောင်နဲ့လက်ရှိ career ဖြစ်တဲ့ဒီတရုပ်ဆောင်နဲ့ပတ်သက်ပြီးတော့ဘလို့အကြောင်းအကျောင်းမျိုးများဒီလိုဝါဒနာပါခဲ့တာလဲတရုပ်ဆောင်လုတ်ချင်ခဲ့တာလဲဆိုတော့ကိုတို့သိပြစေဗျအဓိကတော့ဟိုနုပညာနဲ့ပတ်သက်ရင်တော့လူတယောက်ရဲ့ခံစားချက်ကနေထွက်ပေါ်လာတဲ့နုပညာမှန်တယ်မဟုတ်ကျွန်တော်စိတ်ဝင်စားတယ်ဒါပေမဲ့ဟိုကိုကိုတရုပ်ဆောင်တယောက်ဖြစ်လာလိမ့်မယ်လို့တော့မပြောလင့်ထားဘူးဟုတ်ကဲ့ပါဝါဒနာပါတယ်ဆိုတော့ယင်းထဲမှာရှိတဲ့ခံစားချက်ကိုတော့ကိုကိုယ်တိုင်ရဲ့ဂျုံတွေ့မှသိရတာပေါ့အဲ့တော့ဟိုမဂျုံတွေ့ခင်မှာကျွန်တော်ကဂီတာနဲ့ပတ်သက်ပြီးပိုစိတ်ဝင်စားတယ်ဂီတာဒီတချင်းဆိုတော့ကြိုက်တယ်အဲ့လိုချင်းဆိုရင်လည်းလမ်းဘေးပဲဖြစ်ဖြစ်အဲ့လိုနေရာလေးမှာအဲ့လိုစိတ်လွတ်လပ်လို့ဆိုတော့ပုံကြီးနှစ်သက်တယ်တချင်းဆိုနေရာကြိုက်တဲ့လူတွေမှာပါတယ်အဲ့တော့အဲ့လိုလူတယောက်ကဘယ်လိုလိုတည်ဥဆောင်တယောက်ဖြစ်သွားတယ်လို့ဆိုရင်ဟိုတစ်ခါကျရင်ကန်တရားကိုမျောလင့်မထားတဲ့အခြေအနေတွေရင်ဆိုင်မှုတွေဆိုအများကြီးကြုံနေရတယ်။အဲ့ဒီຢာပေါ်မှာပဲကျွန်တော်တရုပ်ဆောင်တယောက်ဖြစ်လာဖို့အတွက်အကြောင်းဖန်လာရလို့ပြောရမှာပဲ။အဲ့တော့ဖြစ်လာပြီဆိုမှတော့လေကျွန်တော်ရဲ့ခံစားချက်ကျွန်တော်ရဲ့ဉာဏ်ပညာကိုတရုပ်ဆောင်တယောက်အနေနဲ့ဘယ်လိုမျိုးတင်ဆက်မှာလဲဘယ်လိုမျိုးခံစားချက်တွေကိုမျှဝေမှာလဲဆိုတဲ့အရာကျွန်တော်တို့အရေးကြီးလာတာပေါ့။ဟုတ်ကဲ့။အဲ့ဒါကျွန်တော်တရုပ်ဆောင်ပညာကိုလေ့လာပြဖို့အတွက်အကြောင်းရင်းအဓိကချက်ဖြစ်သွားတာပေါ့။အော်ဟုတ်ကဲ့။အကိုရဲ့ဒါ page ဆိုလေကျွန်တော်ကြည့်လိုက်လို့ရှင်အမြဲတမ်းပုံလေးတင်တဲ့ခါမှာကဗျာလေးစာလေးနဲ့တွဲပြီးတင်တာကျွန်တော်တွေ့ကြတယ်เนาะအဲ့တော့အခုအနေနဲ့ဒီစာပေနဲ့ကဗျာပေါ်မှာလည်းဝန်သာကြည့်ပုံရတယ်ဟုတ်ကျွန်တော်ဟိုငယ်တဲ့စာဖတ်ရတာကိုကြိုက်တယ်ဟုတ်ကဲ့စာဖတ်တာကိုကြိုက်တာဆိုတာဟိုကျန်တဲ့ကြီးကျယ်အများကြီးဘာမှမဟုတ်ဘူးဒီကစာဖတ်ရင်စိတ်ကူးရင်လို့ရတယ်ပြီးတော့စာအုပ်ထဲမှာပါတဲ့ပုံလေးတွေကိုအုံနောက်ကပုံဖော်နိုင်စွမ်းရှိတယ်လေကျွန်တော်လူသားတွေကအဲ့တော့အဲ့ဒီပုံဖော်နိုင်စွမ်းအရာတွေးတော့စီးမြောသွားပြီဆိုတဲ့အချိန်ကျရင်ကျွန်တော်မှအနုပညာဖြစ်လာတော့အဲကိုဘုရားမှာဂျုံတွေးလာတဲ့အချိန်ဒီမှာအဲ့ဆောက်တွေကရမ်းရေးကြည့်လာတဲ့အခန်းကဏ္ဍတွေမှာဆုံးမချက်တွေအများကြီးပေးခဲ့အဲ့ဒါကျွန်တော်စာဖတ်ဖို့အတွက်အကြောင်းရင်းဖြစ်လာစေတာဟုတ်ကဲ့ဟုတ်တယ်နော်သူခုနပြောတဲ့ဒီစာဖတ်တာနဲ့ဒီကဗျာရေးတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးဆိုအခုလုံးသားလေးကိုထိရကဗျာတော့ရှိတယ်ဟုတ်ကဲ့ပါအဲ့တော့အလားကဗျာလေးတွေဗျာကိုဖတ်ပြရမယ်ဟုတ်ကဲ့အဲ့ဒီနှစ်ကကျွန်တော်အခက်ခဲဆုံးကျွန်တော်မျိုးရဲ့ပတ်ဝန်းကျင်နဲ့လူနေမှုကိုပြန်တန်းတမိအချစ်ဦးချောင်းတွေးနေရင်လည်းကျွန်တော်ပြန်ကျင်တယ်တကယ်ရိုးလိုက်တာရိုးရဲ့ပြင်တော့ဒေတာကိုလွမ်းတဲ့စိတ်เนาะဒေတာကိုချစ်တဲ့စိတ်တွေနဲ့ကဗျာအငွေတက်လေးရတာပေါ့နော်ဟုတ်ကဲ့အဲ့ဒီအကြောင်းအရာလေးလည်းလည်းပြောပြပြပေးပါဦးကျွန်တော်ပြောတဲ့အချစ်ဦးဆိုတာဒီကကျွန်တော်မန်းလေးမှာကြည်ပင်ခဲ့လို့ဟုတ်ကဲ့ဟုတ်ကဲ့ပါရန်ကုန်ရောက်လာတဲ့အချိန်မှာမန်းလေးကကျွန်တော်ရဲ့အချစ်ဦးပဲဟုတ်တယ်အဲ့တော့ကျွန်တော်အဲ့ချစ်ချင်းမြတ်တာတရားဆိုတဲ့အရာကိုကျွန်တော်လူပုဂ္ဂိုလ်တယောက်တည်းပေါ်မှာမတက်ရောက်ခြင်းအဲ့တော့ကျွန်တော်မန်းလေးကိုလွမ်းတဲ့စိတ်မန်းလေးကိုပြန်ကျင်တဲ့စိတ်တွေငယ်တုန်းကဖြစ်ခဲ့ရန်ကုန်ရောက်တဲ့အချိန်မှာပေါ့လေကျွန်တော်ဆယ်တန်းနေမှာရန်ကုန်ရောက်တော့အဲ့အချိန်မှာကျွန်တော်ဒီကဗျာလေးကိုကျွန်တော်နဲ့မျိုးပြများဆက်ကဗျာလေးကိုကျွန်တော်ရေးပြတယ်ရေးတာကကျွန်တော်စပြီးရေးပြတာမန်းလေးရတယ်ရန်ကုန်ရွေသွားတဲ့ရထားကြီးပေါ်မှာကျွန်တော်စပြီးရေးပြတာဟုတ်ကဲ့ဒီကဗျာလေးအပိုက်လေးကိုခေါင်းစဉ်လေးစပြီးပြတာပေါ့လေအဲ့တော့ဟိုအဲ့ကဗျာရဲ့ခံစားချက်ကအဓိကကျွန်တော်မန်းလေးကိုရန်လွမ်းတယ်တကယ်ချင်းတွေကိုလွမ်းတယ်မန်းလေးကိုပြန်ချင်တယ်အဲ့ခံစားချက်ပါပဲ။အော်ကဲ့ပါနော်။ကဗျာလေးအကြောင်းပြောနေနေနော်။ तू ပြောတဲ့အချိန်မှာဆိုရထားလေးပေါ်မှာစီးနေကဗျာလေးရေးနေတယ်လူငယ်လေးတယောက်ရဲ့မျက်လုံးထဲမှာနော်တကယ်တော့မှာပြကွက်လေးကိုမြင်နေရတယ်နော်။တကယ်ပါပဲနော်။မင်းသားတယောက်ရဲ့ဖြစ်တည်မှာတရားစာဘယ်လိုမျိုးဟိုစလိုက်ပါစီးမျိုးခံစားတော့လဲဆိုတော့ဒါနားထောင်နေနေဒါဖတ်နေနေတော့တမျိုးလေးခံစားလဲရတာလေနော်။ဇာတာလေးရရှိရဲ့အဲ့တော့ဟိုနောက်ထပ်ဒါတည်ချင်တာအခုနေနဲ့ဟို
ပုဂံမျိုးသူမှလည်းဒါစုတွေလည်းရခဲ့ပြီအဲ့တော့ပုဂံမျိုးသူကာရက်တာကိုစပြီးတော့ကိုကလောက်ရတော့မဲ့အခါမျိုးတွေမှာဘယ်လိုမျိုးစိတ်ထားတွေတွင်ခဲ့လဲအဓိကပုဂံမျိုးသူနဲ့ဒီကောင်းလေးမမ်ကတလာပဲกว่าလေဟုတ်ကဲ့တလာပဲกว่าဆိုဟိုလေးပြဆန်ရိုက်ပြီးတော့ဒီကောင်းလေးမမ်ရိုက်ပြီးတော့ကျွန်တော်ပုဂံမျိုးသူတွားရတယ်အဲ့ကြားမှာကျွန်တော်ပုဂံမျိုးသူနဲ့ပတ်သက်တဲ့ကာရက်တာကိုကျွန်တော်တလာကြော်ကြော်နေပါတော့အချိန်ပေးပြီးကျွန်တော်စာပြီးတိစားပြည်တယ်ဟုတ်ကဲ့ဒီကပုဂံမျိုးသူမှာသူကတရောသမားပကြီသမားပြီးတော့သူ့ရဲ့စိတ်သူခံစားချက်တွေမှာသူကအချိန်ကုန်တဲ့လူငယ်တယောက်ပါလေဟုတ်ကဲ့အဲ့မမောင်ကြီးကာရက်တာကျတော့သူကနည်းနည်းจิตကံကံจิตတည်းတည်းဖြစ်မယ်ပြီးတော့နည်းနည်းတဘာဝလဲဆန့်ကျင်တယ်ဒါပေမဲ့စိတ်ကူးရင်လည်းသူကဆန့်တယ်ဘာလို့စိတ်ကူးရင်ဆန့်တယ်လို့ပြောတော့သူကစိတ်ကူးတွေထဲမှာသူကအသက်ရှင်နေတဲ့လူတယောက်အနေနဲ့တည်ဥဆောင်ရတာဆိုတော့အဲ့ဒီစိတ်ခံစားချက်တွေအဓိကဖန်ဆုပ်ရတော့ဗောဟုတ်ကဲ့သူကတိတ်ဘွားလူပဲသူကကိုကိုကိုတတ်မှတ်ထားတဲ့လူတယောက်ဖြစ်တယ်ဟုတ်အဖေကိုယ်တိုင်လည်းပုံသိနေရတာဆိုတော့အဲ့ထဲမှာသူကစီမျောနေရင်းနဲ့သူ့ရဲ့ရှင်တန်မှုကဖြစ်တည်လာတာအဲ့တော့ကောင်မလေးရန်တွေ့တဲ့အချိန်မှာသူကအဲ့ဒီကပိုပြီးကြီးထွားလာတဲ့အချိန်သူ့ရဲ့ပြောင်းလဲမှုတွေကိုရှင်းစမ်းရတဲ့စိတ်ခံစားချက်တွေအဓိကထားပြီးကျွန်တော်တည်ဆောက်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါနော်အဲ့ဆိုပကံမျိုးသူကလည်းနော်တကယ်ကိုတကယ်ဘယ်လိုပြောရမလဲအောင်မြင်ခဲ့ပြီးတော့မှနော်ပရိသတ်တွေလည်းအရင်ကြိုက်ခဲ့ရုပ်ရှင်အဲဒီ TV ဇာတ်လမ်းတွေဖြစ်နေတာနော်ဟုတ်ကဲ့နောက်ထပ်ဒါသိချင်တာတစ်ခုကပေါ့နော်ဒီပြီးခဲ့တဲ့မေလာကိုရဲ့နေရဂျုံတင်ခဲ့တဲ့လေးဆန်ကာကျိုးလေးဆန်ကာကျိုးဆိုရင်လည်းဒီကြားထဲမှာဒါအောင်အနေနဲ့ကဘယ်လိုကာရက်တာမျိုးကိုဟာကိုကငုတင်ခဲ့ရလဲကျွန်တော်လေးဆန်ကာကျိုးကကျွန်တော်ရဲ့ပထမဦးဆုံးရုပ်ရှင်ကဟုတ်ကဲ့ကျွန်တော်ရုပ်ရှင်ကအနေနဲ့ပထမဆုံးရိုက်တဲ့ကာပေါ့လေဒုတိယမြောက်အနေနဲ့ထွက်လာမှာပေါ့လေအဲ့တော့ဟိုကျွန်တော်ဒီကားကကျွန်တော်6လတော့ကျွန်တော်ပြင်ဆင်ပြီးတော့มาရိုက်ထားတဲ့ကားတကားပြောလို့ရတယ်ဘာလို့6လတော့ပြင်ဆင်ရလဲဆိုတော့ကျွန်တော်အချိန်ကာလတွေကိုဟိုအကြီးကြီးတွေကျွန်တော်လုပ်တယ်လို့ပြောချင်တာမဟုတ်ဘူးအဓိကဟိုအကကားဖြစ်တော့ကျွန်တော်ဇလန်းမရိုက်ခင်ဒီဇလန်းရဲ့ဇန်ညုံမထွက်ခင်တည်းကျွန်တော်တို့ဒီဇလန်းကိုရိုက်ကြမယ်ဆိုပြီးကျွန်တော်ရဲ့ဆရာလည်းဖြစ်တယ်အကူလည်းဖြစ်တယ်ဟုတ်ကဲ့ကွန်မြူနတီပေါ့ဟုတ်ကဲ့သူနဲ့ကျွန်တော်စကားပြောပြကြတယ်လေဆန်းကားကျိုးနဲ့ပတ်သက်ပြီးပေါ့လေအဲ့တော့သူနဲ့စကားပြောပြတဲ့အချိန်မှာဟိုဒီလိုကားလေးတကားရိုက်မယ်ပေါ့လေသူတစ်ဖြစ်ကားမြန်မာနဲ့မြန်မာ dance နဲ့ street dance လူငယ်တွေကနေ street dance နဲ့ပေါင်းပြီးတော့မှစကားတကားရိုက်ချင်တယ်ဟုတ်ကဲ့ရိုက်ချင်တဲ့အရာမတူညီမှုပြချင်တာမဟုတ်အကဆိုတဲ့အရာလူတယောက်ရဲ့ခန္ဓာကိုသွေးသားထဲမှာဘယ်လိုနှုပညာခံစားချက်နဲ့ဖြစ်တည်နေတယ်ဘယ်လိုအတိတ်ပဲနဲ့ဖြစ်တည်နေတယ်ဆိုတော့အရာအလုံးကအတူတူပါပဲဆိုတော့အဓိကကျွန်တော်တို့ကငင်းချမ်းစွာနဲ့တင်ဆက်ချင်တာပေါ့ဟုတ်ကဲ့အဲ့တော့ဟိုဒီထဲမှာပါမဲ့လူတွေကလူငယ်တွေလူငယ်တွေဒီဘက်မှာလည်း street dance ကအကာသမားတွေလူငယ်တွေဒီဘက်ကစက်သပင်မှာကန်တဲ့စက်မင်းသားတွေလူငယ်ပဲကျွန်တော်ပေါ့အိုင်ဒီယာတော့အဲ့တော့ဟို तू ကသူ့ရဲ့ကြီးပင်းမှုကအဖေနဲ့ကြီးပင်းခဲ့ရတဲ့လူငယ်တယောက်ဖြစ်တဲ့အတွက်အဲ့ဒီပုံမှာ तू ကဒီအကောင်မှာဘယ်လောက်ထိယူတော့ပြီဘယ်လောက်ထိ तू ကသွေးထဲမှာစီးမြောနေတယ်ဘယ်လောက်ထိသွေးသားထဲမှာရှိနေလဲဆိုတာတွေကိုဒီကတင်ဆက်ချင်တာပေါ့ဟုတ်ကဲ့ဟုတ်ကဲ့ပါနော်အဲ့ဒါဆိုရင်တော့အခုတောင်းပြောသွားတဲ့အကြောင်းအရာတွေမှာဆိုတွေ့ရတာဆိုရှင်ဒီ character တွေမှာစီးမျောမှုအပိုင်းအဆိုတရားရာခိုင်နှုန်းစီးမျောထားရတာပေါ့နော်အခုဆိုလေးဆန်ကကျိုးတွေမှာဆိုသူစီဒီအကပညာရှင်ဖြစ်နော်ဟိုခုနကပြောသလိုဒီပကံမျိုးသူတွေမှာဆိုလည်းမမောင်ကြီးဖြစ်ဟုတ်ကဲ့အဲ့တော့ကျွန်တော်သိချင်တာတစ်ခုကပါတော့တောင်းရဲ့အနေထားဘယ်ချိန်မှာပြန်လဲရောက်ရှိမလဲကျွန်တော်ကဇလန်းရိုက်ပြီးတော့ပြီဆိုရင်နည်းနည်းလေးကိုပြန်ပြီးတော့มาတိဆောက်တယ်ပြန်ပြန်ရောက်ပြန်သွားရတာပါလေဟုတ်ကဲ့ဒီဇက်ကောင်တဲ့မှာကျွန်တော်စီးမျောတယ်ဥမာကျွန်တော်ဒီလီဆန်ကားကျွတ်တယ်ဆိုဒီလီဆန်ကားကျိုးมาပါတဲ့အကွက်တွေအားလုံးအကတွေအားလုံးကျွန်တော်ဘယ်ရာမှလူစားထိုးပြီးမကောက်အကုန်လုံးကျွန်တော်တကယ်ကခဲ့အဲ့တော့တကယ်ကဘုတ်တကယ်လေ့ကျင့်ရတာပါလေဟုတ်ကဲ့ဒီတိုင်းလက်တန်းကင်မရာကောက်ရှိရက်ပြီးတော့ကားတက်လောင်းလဲကျွန်တော်ပရမီရှင်ပို့ဆိုတယ်အဲ့တော့ဟိုလေ့ကျင့်ရတယ်လေ့ကျင့်မဲ့အပိုင်းကိုကျွန်တော်အဲ့ဒါပြောပြီးဆိုကျွန်တော်စကားမဆက်ပြောရင်ဘောလုံးအားကစားနဲ့ပတ်သက်ပြီးဟုတ်ကဲ့ကျွန်တော်အများကြီးဘယ်လောက်ဒီအထောက်အကူပေးစေလဲဆိုတော့ကျွန်တော်ပြောပြချင်သေးတယ်အပါလဲဆိုတော့ကျွန်တော်ဘောလုံးအသင်းမှာပွဲရမိနစ်90ဆိုမိနစ်90ထက်များအောင်ကျွန်တော်လေ့ကျင့်ရဟုတ်ကဲ့ဟုတ်ကဲ့ပါကိုင်းထဲမှာမိနစ်90ကန်ရဖို့အတွက်ဆိုရင်မိနစ်90တဲ့ပုံများတဲ့အချိန်မျိုးယူပြီးလေ့ကျင့်ရဟုတ်ကဲ့ပူပြီးပင်မအောင်လေ့ကျင့်ရအဲ့ဒါမှမိနစ်90ဆိုတဲ့အရာတစ်ခုကိုကျွန်တော်ကန်လိုက်တာအဲ့တော့အဲ့ဒါအရာလေ့ကျင့်မှုကကျွန်တော်တို့
လူသားတယောက်တည်းဘယ်လောက်ထိကိုဖြစ်ကျင်တဲ့ရအောင်မှာအကျုံးဝင်စေလဲဆိုရရကျွန်တော်အဲ့ဒီအားကစားတွေကျွန်တော်ရခဲ့တယ်အဲ့တော့အခုတကယ်ရုပ်ရှင်မှာရိုက်တော့ကြောက်လဲရုပ်ရှင်မှာရှိတဲ့လိုအပ်တဲ့ရအောင်လေ့ကျင့်မှုအပိုင်းမှာကျွန်တော်ကဘယ်တော့မှတုံ့နေနေရဲ့အကြောင်းအရာကျွန်တော်ဘောလုံးကန်ခဲ့လို့ဟုတ်ကဲ့ပြောချင်တာပဲဘာလို့လဲဆိုတော့ဟိုဒါအားကစားကကျွန်တော်တို့အထောက်အကူဘယ်လောက်ထိပေးစီလဲဆိုတာကျွန်တော်ပြောပြချင်တာပါဟုတ်ကဲ့အဲ့တော့ကျွန်တော်လေ့ကျင့်ရတဲ့ဘာသာ3လောက်ကျွန်တော်တို့အကတွေကိုလေ့ကျင့်ရတယ်ဒီထဲမှာပါရရအဲ့လိုမျိုးပဲပေါ့စကားရကားချင်းစီမှာရှိတဲ့ဟာကျွန်တော်တရောထုတ်ရမယ်ဆိုလဲတရောကိုဘယ်လောက်ထိလေ့ကျင့်ရမှာလဲဒီထဲမှာကျွန်တော်ဘယ်လောက်ထိပုံစံဝင်အောင်တရောထုတ်မှာလဲဒီမှာပီယန်နိုဆိုလဲပီယန်နိုအကုန်လုံးပေါ့လေကျွန်တော်စိတ်ဝင်စားရလဲဖြစ်တဲ့ဟာမျိုးဆိုရင်ကျွန်တော်ပို့ပြီးတော့မှဒီဇက်ကောင်အတွက်လုပ်ပြခြင်းတဲ့ဟာမျိုးရှိတယ်ဟုတ်ပြီအဲ့လိုမျိုးကျွန်တော်ဖြတ်တန်းခဲ့ဒါပေမဲ့ဇက်ကပြီးသွားပြီဆိုတဲ့ချိန်ကျရင်တော့အဲ့ character နဲ့မတူတဲ့ကျွန်တော်ရဲ့ဒီဘက် life ရှိတယ်ဟုတ်ကျွန်တော်နေထိုင်တဲ့ပုံစံပေါ့အဲ့ဒီဘက်ကိုကျွန်တော်အေးအေးဆေးဆေးပဲပြန်သွားလိုက်အောင်ပဲကျွန်တော်ကြိုးစားတယ်ဟုတ်ကဲ့ဘလိုနီလန်ကျွန်တော်စာဖတ်တယ်ဂီတာတီးရယ်အဲကာလီပချီဆွဲရင်ဆွဲလိုက်တယ်ဒါပေမဲ့အများဆုံးကသချင်းဆိုတယ်ဟုတ်ကဲ့အဲ့ဒါကျွန်တော်ရဲ့ပေါ်ပါအဲ့တော့အဲ့ဘွားတော့ကျွန်တော်သချင်းဆိုလိုက်ပြီးကျွန်တော်တကူကူပြန်ပြီးတိစောက်လို့ဆိုကျွန်တော်ပေါ်တော့ကျွန်တော်ပြန်ရောက်သွားတာဟုတ်ကဲ့ဟုတ်ကဲ့ပါအဲ့တော့ခုနကအားသားနဲ့ပတ်သက်ပြီးတော့ဒါထည့်ပြီးလိုက်ပြီးဆိုတော့အားသားနဲ့ဆက်ဆက်ပြီးတော့မေကွန်လေးတွေမေးချင်ပါသေးတယ်ဗျအဲ့တော့အားသားကိုကိုအနေနဲ့ကစပြီးတော့လုတ်ခဲတာဖေရှင်ကစလုတ်ခဲလဲပြီးတော့ဒီသောသမင်မာအတင်းမှာကံကဲတော့ရောကိုရဲ့အတင်းပေါ်တွေနဲ့ဘယ်လိုမျိုးအပေးယူမျှအောင်ကိုကနေခဲ့ရလဲအဲ့ဒါလေးသိချင်ပါသေးတယ်ကျွန်တော်ကံတော့ငငယ်လေးတည်းရပါပဲဟုတ်ကဲ့ကျွန်တော်ငါးထဲမှာစပြီးဘလုံးကံဖြစ်တာအဲ့တော့ဟိုကျောင်းပွဲတွေမြို့နယ်တွေကံဖြစ်တယ်ကံဖြစ်ပြီးတော့ကျွန်တော်ရန်ကုန်ရောက်တယ်ရန်ကုန်မှာအပြောရန်ပြောရမ်းဆိုတော့တူငယ်လိုပြောရင်ပတ်စံကြီးပေါ့ဗျာ Okay ပတ်စံကြီးကန်ကြတယ်ကန်ရင်ကျမအဲ့လိုလိုက်ကန်ဖြစ်တယ်လိုက်ကန်ရင်းနဲ့ဆရာကြီးနဲ့တွေ့တယ်ဆရာကြီးတွေ့ပြီးစောသားမြန်မာကိုရောက်တယ် Okay ရောက်တော့ကြတော့လေကျွန်တော်စာချုပ်ချုပ်ရတယ်တုံးနေပေါ့လေအဲစာချုပ်ချုပ်ပြီးကန်တော့ကြတော့အဓိကကျွန်တော်ကလူငယ်တွေပေါ့လူငယ်ဖြစ်နေတော့ကြတော့လူငယ်နေရာနေရတာပေါ့လူငယ်နေရာနေရတဲ့အချိန်မှာဟိုကြိုးစားတဲ့ဘိုင်းတွေရက်တီရတဲ့ဘိုင်းတွေကျွန်တော်နိုင်ငံဘောလုံးအသင်အခြေအနေတွေဘောလုံးလောကအခြေအနေတွေဟိုကျွန်တော်ထင်တာလည်းပိုခက်ခဲပါတယ်ဟုတ်ကဲ့ရှိတယ်အဲတော့ဒါတော့ဒါဘောလုံးလောကအခြေအနေပေါ့နိဒါပေမဲ့အဲ့ဒီခက်ခဲမှုတွေမှာကျွန်တော်တို့ငယ်ရဘယ်လောက်ထိရင်းနှီးမြှုပ်နှံနေရလဲဘယ်လောက်ထိဖြတ်တန်းရလဲဘယ်လောက်ထိရင်ဆိုင်ရပါလဲဆိုတာအရင်ရေးကြည့်တယ်ခုမှနောက်ထပ်မျှော်လင့်ချက်တစ်ခုရှိသေးတယ်ဆိုရင်တော့ဟုတ်ကဲ့အချင်းကုန်ခံတာကောင်းဆုံးပဲပေါ့အဲတော့ဘောလုံးစားကျွန်တော်တို့အားကစားတစ်ခုပဲအဲတော့အားစားနေနေကျွန်တော်ဆက်လုပ်လို့ရတယ်တသက်လုံးမကန်တော့မဟုတ်လားဟုတ်ကဲ့အဲတော့ကိုဆက်ဖြစ်ခြင်းတဲ့အရာတွေchain တစ်ခုရှိတော့မှာလောက်ကိုလောက်ရမယ်ဆိုရရကျွန်တော်တို့မှမျှော်လင့်ချက်ရှိဖို့လိုတယ်ကျွန်တော်ယုံကြည်ထားတဲ့ဟာပေါ့လေဆရာလို့တော်တာမဟုတ်ပါဘူးကျွန်တော်ယုံကြည်ကြအောင်ပြောပြချင်တာအဓိကအဲ့တော့ဟိုကျွန်တော်ဒီဘက်လောက်ကတယ်နှုတ်ပြန်လောက်ကတော့ပြန်ရောက်တဲ့အချိန်မှာအဲကျွန်တော်သင်းစုဖို့ရောက်လာဟုတ်ကဲ့ဒါပေမဲ့သင်းမစုပဲနဲ့တေဥဆုံးဖြစ်သွားဟုတ်တယ်နော်အခုနကတော့အခုပြန်နေတေဥဆောင်ပေါ်လုံးဒီအားကစားအားနဲ့တွဲဆက်ပြီးတော့မှရိုက်ထားတဲ့ဒီရုပ်ရှင်ဇာလံတွဲလို့ပြောရမလားဒီရန်ကုန်တက္ကသိုလ်ရဲ့နှစ်တရာဖြစ်အထိမ်းမဲ့ရိုက်ထားတဲ့အချစ်ဖြစ်လွမ်းစီဆိုတော့ဒီဇာလံတွဲလေးလည်းရှိသေးတယ်နော်ဒါဆိုလို့ရှိရင်လူငယ်တက္ကသိုလ်ကျောင်းသားလေးပေါ်လုံးသမားလေးပေါ့အဲ့မှာတော့သူကတက္ကသိုလ်ရဲ့ပေါ်လုံးသမားလေးပေါ့အဲ့ဟာလေးလည်းတော်တော်ကိုပြိသက်တီနှစ်ဆိုင်တာကိုတွေ့ရပါတယ်အဲ့ mood လေးရောအဲ့ဆိုဒါကအဲ့ထဲမှာဆိုလို့ရှိရင်နောက်မင်းလက်ပေါ့နော်နောက်မင်းလက်အနေနဲ့ရောဘယ်လိုမျိုးခံစားထားလဲနောက်မင်းလက်ကအပြင်မှာတကယ်ရှိတဲ့လူတယောက်ဆိုတော့ဟုတ်ကဲ့ပါအဲ့ဘောလုံးသမားဒါညာဘက်ကကြီးပင်ခဲ့တဲ့လူငယ်တယောက်ပေါ့လေအဲ့တော့သူအမေနဲ့အဖိုးနဲ့အတူတူကြီးပင်ခဲ့တယ်အဲသူ့ရဲ့ခံစားချက်ကဟိုရာရာအလေးနဲ့ထားခြင်းတယ်ပြီးတော့တက္ကသိုလ်ရဲ့ဟိုသမိုင်းဝင်တဲ့ဘောလုံးသမားတယောက်ဖြစ်ဖို့အတွက်အဖိုးရဲ့တုံ့ပြန်ဆုံးမမှုအောင်မှာကြီးပင်ခဲ့တဲ့အတွေးခေါ်ရင်းနဲ့သူကတက္ကသိုလ်ထဲမှာရှိနေတဲ့လူငယ်တယောက်အဲ့သူကဘောလုံးကိုယူသွတ်တယ်ဘောလုံးကိုယူသွတ်တဲ့လျောက်အချစ်ဆိုတဲ့ຢာကိုလည်းသူကတံမိုးထားခြင်းလေအဲ့ဒီຢာပေါ်မှာဘလောက်တူဘလောက်လုံးဆွဲသွားတယ်ဆိုတော့တကယ်ပြင်မှာရှိတဲ့နောင်မြလက်ကိုယ်တိုင်လည်းအဲ့လိုမျိုးအခြေအနေတွေဖြစ်ခဲ့တာဆိုတော့အဲ့ဒီဇာတ်လမ်းလေးကိုကျွန်တော်က based on true story ကိုအခြေတည်ပြီးတော့မှကျွန်တော်ရိုက်ထားတာဆိုတော့အဲ့ဒီဇက်ကောင်မျိုးတော့အတိအကျသိဖို့ဆရာမနဲ့တရားတိုင်ပေးရတယ်ဆရာမနဲ့လူရေးပါတယ်ဟုတ်ကဲ့တရားတိုင်ပေးပြီးတော့ဆရာကိုကြော်တူရတာကျွန်တော်တို့အများကြီးခြံပေးတယ်အဲ့တော့ဆရာနဲ့ဆရာမရဲ့ခြံပေးမှုတွေပုံမှာပဲဒီဇက်ကောင်ကိုကျွန်တော်ပုံဖော်လိုက်တာပါဟုတ်ကဲ့ပါနော်ဒီဇာလန်တွဲလေးဆိုတို့ရိုက်ထားလေတော်တော်ကောင်းတယ်တင်ဆက်ပုံလေးလည်းတော်တော်အားရပါတယ်နော်ဘာလို့လဲဆိုတော့ဒီကမာရွတ်မီဒီယာလည်းတော်တော်လေးကောင်းအောင်တင်ဆက်ထားတွေ့ရပါတယ်ညီဘာလို့အဲ့ပွဲကိုလည်းသွားကြည့်လိုက်သေးတယ်ဟုတ်ကဲ့ပါနော်အဲ့အချိန်မှာနောင်မင်းနဲ့တို့ရဲ့ဒီစ조사မှုတွေကိုတို့အများကြီးတွေ့ရတယ်နော်ခုံယူပါတယ်လို့ဟုတ်ကဲ့ပါအဲ့တော့ဟိုတကယ်ကိုတော့စကားတကားရိုက်တိုင်းမှုအပြည့်ထည့်ရတယ်ပြီးတော့က
ကိုရဲ့ဒီ character ပေါ့เนาะကိုခုနကနာမည်နဲ့ဆိုလဲနာမည်နဲ့ character တော့မောင်ကြီးဆိုလဲမောင်ကြီး character ပေါ့เนาะအဲ့လို character မျိုးတွေကိုမှုအပြည့်ထည့်ရတဲ့ဒါအကိုအနေနဲ့ကဒီအနုပညာဆိုတဲ့အရာဟိုပေါ့เนาะကိုအနေနဲ့စံနှုန်းဘယ်လိုတတ်မှတ်ထားတာရှိလဲဗျအဓိကဟိုအနုပညာဆိုတော့ကျွန်တော်စံနှုန်းကကျွန်တော်တကားနဲ့တကားမတူချင်းဟုတ်ကဲ့ဟုတ်ကဲ့မတူချင်းဆိုတဲ့အဟိုတမိမတူအောင်လုပ်တာမျိုးပြောချင်တာမဟုတ်ဘူးလေဟုတ်ကဲ့ဟိုဒီကျွန်တော်ရွေးချယ်တဲ့ဇက်ကောင်တွေကမတူမတူအောင်ကျွန်တော်ရွေးချယ်ပြီးတော့ရိုက်တယ်ဟုတ်အဲ့ရွေးချယ်တဲ့ပုံမှာကျွန်တော်ဘယ်လိုမျိုးတွေပုံစံပြောင်းလဲရမှာလဲဘယ်လိုမျိုးတွေလုပ်ရမှာလဲဘယ်လိုမျိုးတွေကျွန်တော်တိဆောက်ဖို့လိုရလဲအဲ့ဒါတွေကျွန်တော်အရင်စိတ်ဝင်စားတဲ့လူတယောက်ဆိုတော့ကိုကိုအဲ့လိုတိဆောက်ပြီးတော့မှဒီဇက်ကောင်ထဲမှာဒီဇက်လမ်းထဲမှာစီးမြောရမယ်ဆိုတော့ခံစားချက်ကိုကျွန်တော်ကအရင်နှစ်သက်လို့ဒီတိဥဆောင်ကိုဆက်ပြီးလုပ်ဖြစ်တာပါလေအဲ့တော့နှစ်သက်တဲ့အရာမှာတကားနဲ့တကားက character တူနေတယ်ထက်နေဆိုရင်ကြည့်ရတဲ့ပြည်သက်နေနေလေကျွန်တော်ကပြည်သက်တယောက်နေနေပဲတွေးပြီးတော့ကိုချင်းစားမယ်ဆိုရင်ကျွန်တော်လည်းကြည့်ကြတယ်ဟုတ်ကဲ့အဲ့တော့ဟိုအဲ့တော့ကျွန်တော်ကိုယ်တိုင်လည်းကြည့်ကြတယ်လောက်တယ်စက်ကောင်လည်းဖြစ်ရမယ်ကျွန်တော်ကိုယ်တိုင်စိတ်ဝင်စားရင်ပရိသတ်ကလည်းစိတ်ဝင်စားတဲ့ပရိသတ်တွေလည်းရှိလာမှာပဲကျွန်တော်ကိုယ်တိုင်ရုပ်ရှင်ကြီးပရိသတ်ဖြစ်ခဲ့တဲ့လူဆိုတော့အဲ့တော့အဲ့ဒီအရာပေါ်မှာကျွန်တော်စက်လန်းကိုရွေးချယ်ပြီးတော့မှတခါနဲ့တခါမတူအောင်လို့အဓိကတိဆောက်ပြီးရိုက်ပါတယ်ဟုတ်ဟုတ်ကဲ့ပါဟုတ်ကဲ့ပါနော်အဲ့ဆိုတော့သူ့ရဲ့ဇလန်းဆို character တော်တော်များများလည်းကြည့်ဘူးပြီးသွားတယ်မကြည့်ဘူးကတည်းလက်ရုပ်ရှင်လေးလည်းပရိသတ်တွေစောင့်မျှော်နေရပြီအများကြီးပဲဒါပေမဲ့ဒီပေါ့နော်ဒေါင်းဆိုတဲ့ character မှာလူတစ်ယောက်မှာဆိုလို့ရှိရင်သူ character လေးဆိုတော့ပရိသတ်တွေရဲ့ရင်ထဲမှာလည်းသူတို့ net life ဖတ်တဲ့ character ဆိုသူရင်ထဲမှာမှန်ထားတဲ့ character လေးရှိတာပေါ့နော်ဒါကတော့သူနဲ့သူတိတ်လိုက်ဖတ်မှာပဲဆိုတဲ့အတွေ့အမျိုးပေါ့အခုလုံးမှလည်းရှိတာပေါ့နော်အခုဒေါင်းရိုက်ထားတဲ့ဒီအခုအသိမဆိုင်နဲ့လာရအောင်ဖတ်ဆိုလို့ရှိရင်လည်းဒါစာရေးဆရာမဂျူရဲ့တကယ်အရန်အောင်မြင်ကြောကြတဲ့ဝတ္ထုပေါ့နော်လူတိုင်းလည်းအရန်ကြိုက်ကြတာဟုတ်အဲ့ဒါဆိုလို့ရှိရင်အထက်မှာရှိတဲ့နေအောင်ခန့် character ဆိုလို့ရှိရင်လည်းဒါdown character เนี่ยဆိုတော့ကိုနှိစက်ပါတယ်เนาะအခုထပ်ရိုက်ဦးမယ်လို့လဲစာရေးဆရာမဂျူရဲ့ဝတ္ထုတော့ခုနဲ့ထပ်ရိုက်မယ်လို့သိရတယ်အဲ့ဒါကိုဘယ်လို character မျိုးနဲ့ဘယ်လိုဝတ္ထုမျိုးလဲဆိုတော့သိလို့ရမလားဗျဟုတ်မိမတယောက်ရဲ့ဖွင့်ဟောင်းဝင်ငန်းချက်ပေါ့ဟုတ်ကဲ့ဟိုအဲကားလေးမှာပါတယ်ယူမော်ရဲ့နေရာတေဥဆောင်ပါဗျအဲ့တော့ဟိုအဲ့ဆက်ကောင်အဲ့ character ကိုကျွန်တော်ဘယ်လိုပြင်ဆင်မလဲဆိုတော့ဇလန်းထွက်มาပဲကြည့်စေချင်တယ်ဟုတ်ကဲ့ဟိုအဲ့တော့ဟိုအဲ့ကားကတော့ဟိုခံစားချက်တွေစိတ်တွေနဲ့ဖြစ်တည်လာတဲ့စကားတကားလို့ပြောကြပါတယ်။ကျွန်တော်ဆာမပရိသတ်တွေလည်းတည်ပါတယ်။ဒါယောက်ျားတယောက်ခံစားချက်မိန်းမတယောက်ခံစားချက်နှစ်ခုကြာမှာကွဲလွဲမှုတွေအတ္တတွေမာနတွေကျန်တဲ့ရတယ်။ငုံစိတ်တွေရောတင်ငယ်စိတ်တွေရောအားလုံးဆာမအစောက်တုတ်ထဲမှာအများကြီးခံစားချက်ဟိုတဘာဝကြကြဖြစ်တည်နေတဲ့ခံစားချက်တွေတကယ်ပြမအဲ့လူတွေရှိခဲ့ပြီးတော့တကယ်ဖြစ်ခဲ့သူခံစားချက်တွေ ਨੇ ဆာမရေးဖွဲ့တာတကယ်ရတတ်မြောက်ပါတယ်။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။နောက်ထပ်လည်းဒါကျွန်တော်တို့သိရတာကကြကင်မှာလည်းဆရာကြီးမင်းသိခိုင်ဝတ္ထုတွေဖြစ်တဲ့အာဆာပလင်းနေမောင်တို့စနေမောင်မောင်တို့လိုအကြောင်းလေးတွေလည်းရိုက်ကုန်မယ်လို့သိရတယ်။အဲ့တော့ဒီ character တွေမှာရောအာအကိုအနေနဲ့ကဘယ်လိုမျိုးဒါကိုကလှုပ်ဆောင်တာလဲသိကြပါလား။အမ် big character ဆာပြီးတည်ဆောက်အောင်လဲဆိုတော့ကျွန်တော်လည်းမသိသေးဘူး။ဟုတ်ကဲ့ပါ။အဲ့တော့ဟိုနောက်နှစ်ထပ်မှာတော့ကျွန်တော်တို့ရိုက်ဖြစ်မယ်။ရိုက်ဖြစ်တဲ့အချိန်ကျရင်တော့အခုချိန်မှာတော့ကျွန်တော်မျောလဲဆိုတော့ရုပ်ရှင်ကြီးပြည်သက်တွေဒီဇက်ကမှာပါတဲ့ကျွန်တော်တော်ကြတော့ပါလေကိုနိုင်ရကျွန်တော်ရအောင်မြင်ရဟုတ်ကဲ့တော့ဘသူတွေကဘလို့ဖြစ်မလဲဆိုတော့ကိုရခမန်းစေခြင်းလေခမန်းပြီးတဲ့အချိန်ဖြစ်လာရင်ဖြစ်လာရပုံပြီးမစိတ်ဝင်စားဖို့ကောင်းတယ်လေဟုတ်ကဲ့ကျွန်တော်လည်းအဲ့လိုပဲအဲခမန်းခြင်းလေအဲ့တော့ဟိုဘလို့နေရာကနေဘလို့စိတ်ဝင်စားဖို့ကောင်းတဲ့ character တွေနဲ့ဘလို့ဇာတ်လမ်းမျိုးကိုတည်ဥဆောင်ပါလဲဆိုတော့ကျွန်တော်လည်းရင်ခုန်သွားလဲစောင့်မျှော်နေလေပါပဲဟုတ်ကဲ့ဟုတ်ကဲ့ပါတောင်းရည်เนาะအားဆိုလို့ရှင်အခုပေါ့ဒီ2017 18ပေါ့เนาะအခုလက်ရှိပေါ့အဲ့ဒီကာလတွေမှာအခုကိုလူမှုကွန်ရက်လည်းအရန်ကိုတအားဟိုပေါ့ဘယ်လိုပြောရမလဲဟော့ဖြစ်အရန်ဟော့ဖြစ်တဲ့အချိန်အရန်လည်းစစ်စစ်ပြင်ပြင်ဖြစ်နေတဲ့အချိန်ပေါ့အဲ့ဒီအချိန်မှာပဲဒါခွက်တီပဲထောင်းနေရအဲ့ဒီအချိန်မှာဒီ main clay to pray that တော်တော်များများရဲ့သူတို့ရဲ့စီစာမျက်နှာတွေမှာဒေါင်းပုံတွေအကုန်လုံး share ကြတယ်အရန်သဘောကြားကြတယ်ဆိုတဲ့အချက်တွေကိုတွေ့နေရတယ်မြင်နေရတယ်အဲ့လိုပေါ့အဲ့ဒီအချိန်မှာဒီလို main clay တွေဒီလိုမျိုးဒေါင်းရဲ့လို့ဖြတ်ပြီးတော့အဲ့လိုဖြစ်သွားစေခြင်းနဲ့စိတ်ဖြစ်အောင်ဘယ်အရာများကိုကဆွဲဆောင်ထားနိုင်တာလဲဆိုတာကျွန်တော်အမြင်ပြောရရင်တော့ဟုတ်အဲ့ဒီအကြောင်းအစားလာကျွန်တော်နင်းစီဘန်ဘန်နဲ့တက်ဖို့ကနေစားလာလို့ပြောရမှာမသိဘူးဟုတ်ကဲ့ကျွန်တော်ကျွန်တော်ခံစားရတယ်ပေါ့လေပြီးတော့ကျွန်တော်စီကိုပရိသတ်တွေအပိုဆုံးပကြီကားပဲဖြစ်ဖြစ်တက်ပုံပဲဖြစ်ဖြစ်အပိုဆုံးအဲ့ဒီပုံဟုတ်ကဲ့ကျွန်တော်အိမ်မှာအများဆုံးအဲ့ဒီပုံဟုတ်ကဲ့ဟုတ်ကဲ့ပါကျွန်တော်အဲ့ပုံတွေအားလုံးနေရာနေမှာအကုန်လိုက်ကတ်ထားတယ်အဲ့တော့ဟိုဒါအမှတ်တရကျွန်တော်လည်းအမှတ်တရထုတ်ခဲ့ပါဒီပုံတစ်ပုံကကျွန်တော်တက်ဟိုတမိုင်းလိုပဲပြောလို့ရအမှတ်တရလည်းပြောလို့ရတယ်နော်ကျွန်တော်လုပ်တဲ့အလုပ်တစ်ခုပေါ်မှာ
ဟိုအမတ်တရားတစ်ခုဖြစ်အောင်လို့ပရိသတ်ကဖြေထိုးပေးတယ်လို့ကျွန်တော်ခံစားရတယ်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်ဗာနဲ့မှလဲလို့ရတယ်ကျွန်တော်တက်ပုံတက်ပုံအဲ့တော့အဲ့ကလေးကကျွန်တော်နေ့စီမှပန်ပြီးတက်ပုံဘယ်တော့မှမရဘူးဟုတ်ကဲ့ဟုတ်ကဲ့ပါအဲ့တက်ပုံကျွန်တော်လေးနဲ့ထားတယ်ကျွန်တော်လေးနဲ့ထားတာသူတို့တွေတွေ့လဲပါတယ်ဟုတ်ကဲ့အဲ့တော့ဟိုအဲ့ပုံလေးကကျွန်တော်တက်ဟိုဟိုစိတ်ဝင်စားစရာကောင်းတဲ့ပုံတော်ဖြစ်သွားတယ်လို့ကျွန်တော်ယူဆပါတယ်အဲ့ပြီးတော့နောက်ပိုင်းကျတော့ကျွန်တော်တရုပ်ဆောင်လုပ်တယ်ဇလန်းတွေရိုက်တယ်ရိုက်တဲ့ဇလန်းတွေလှုပ်တဲ့နုပညာလှုပ်တဲ့အားလုံးကသူတို့တွေမျောလင်းထားတဲ့သူတို့တွေဖြစ်စေခြင်းနဲ့နုပညာသမားတယောက်တရုပ်ဆောင်တယောက်ဖြစ်ဖို့ကျွန်တော်ကိုယ့်ကိုတိစောက်ခြင်းတယ်ဟုတ်ကဲ့အဲ့စိတ်ခံစားချက်တစ်ခုတွေနဲ့ကျွန်တော်အပိပရိသတ်တွေအားလုံးပေါ်မှာကျွန်တော်ကျေးဇူးပြန်ဆက်ခြင်းတယ်အဲ့စိတ်တစ်ခုပဲအဲ့ဒါဘာလို့လဲဆိုတော့ကျွန်တော်အခုချိန်မှာသူတို့ကြွေးတဲ့မင်းနဲ့စားနေတယ်ဟုတ်ကဲ့ဟုတ်ကဲ့ပါအဲ့တော့ဟိုကျွန်တော်အနေနဲ့နောက်ထပ်သိချင်တာပေါ့နော်ဒါဒီအခုအနေနဲ့ဘသူ့ကိုမှမပြောရသေးတဲ့အကြောင်းအရာတစ်ခုပေါ့နော်ဒီ Lost Peak Canada ထူချချက်လို့ပြောပါမယ်နော်ဒီအကြောင်းအရာလေးကိုပြောပြချင်ပါတယ်အဲ့တော့ဒီအကြောင်းအရာလေးကလည်းလိုအပ်ချက်တော့မဟုတ်ဘူးပေါ့လိုအပ်ချက်ရလို့တော့မဟုတ်ပေမဲ့ဒါအကူကဘသူ့ကိုမှမပြောရသေးတဲ့အကြောင်းအရာလေးတစ်ခုရှိနေတယ်ဒါ Lost Peak Canada ရဲ့မှပြောပြပေးခဲ့ပါဦးဗျာအကြောင်းအရာကတော့နောက်နှစ်ကုန်ပိုင်းလောက်မှာဟုတ်ကဲ့ကျွန်တော်ဘဝရဲ့အရေးကြီးဆုံးအခွေတစ်ခုထွက်ဖို့ရှိမယ်အဲ့ဒါကျွန်တော်ဘသူ့ကိုမှမပြောရသေးတဲ့အကြောင်းအရာဟုတ်ကဲ့ဘာလို့လဲဆိုတော့အဲ့အခွေတစ်ခုကကျွန်တော်3နှစ်4နှစ်လောက်ကျွန်တော်ဒီဆော့ဖ်ဝဲမှာကျွန်တော်လုပ်နေတဲ့ခွေလေးတစ်ခွေဟုတ်ကဲ့အဲ့ခွေကကျွန်တော်နောက်လည်းအဲ့လိုခွေမျိုးထပ်ပြီးထွက်စရာအကြောင်းမရှိဘူးဘာလို့လဲဆိုတော့ကျွန်တော်ဒီခွေတစ်ခွေကကျွန်တော်တို့ဘဝဖြစ်တယ်ကျွန်တော်အိမ်မက်ဖြစ်တယ်ကျွန်တော်9နှစ်လောက်တည်းကျွန်တော်အိမ်မက်မခဲ့တာဟုတ်ကဲ့အဲ့တော့အဲ့အိမ်မက်လေးကျွန်တော်အခုဖြစ်လာတော့မယ်အဲ့တချင်းခွေတစ်ခွေပဲရှိတယ်ကြောင်ညာဝင်တာမဟုတ်ပါဘူးဟုတ်ကဲ့ကျွန်တော်ဘဝအမတ်တရားမဟုတ်ဘူးဘာလို့ကြောင်ညာဝင်တာမဟုတ်လဲဆိုတော့ကျွန်တော်အဲ့ခွေကိုကျွန်တော်အတိုင်းစားတစ်ခုတည်းပဲကျွန်တော်ထုတ်ပါဘူးဟုတ်ကဲ့ဟိုရောင်းရတဲ့လောက်ဆွဲထုတ်မယ်ဆိုပြီးမရှိဘူးဟုတ်ကဲ့အဲ့တော့အဲ့တချင်းခွေကကျွန်တော်ဘဝရဲ့အမတ်တရားဖြစ်တယ်။ကျွန်တော်ဘဝရဲ့အမတ်တရားဆိုတာတဲ့ကျွန်တော်ချစ်တဲ့သူတွေကိုကျွန်တော်မတန်းတင်နာခြင်းနဲ့ဟုတ်ကဲ့ခင်ဗျာ။တချင်းစရာတွေကိုကျွန်တော်မတန်းတင်နာခြင်းနဲ့တဲ့ဒီခွေလေးကိုကျွန်တော်လုပ်ဖြစ်တာ။အဲ့တော့ကျွန်တော်ဝန်ထမ်းလေးရှိတယ်။ကျွန်တော်ချစ်တဲ့ချင်းစရာတွေလည်းရှိတယ်။အဲ့တချင်းတွေကိုကျွန်တော်သိသိထားခြင်းနဲ့ဟုတ်ကဲ့ပါ။အဲ့တော့ကျွန်တော်ဒီခွေလေးကိုလုပ်တာကျွန်တော်တစ်တည်းလုပ်နေအောင်3လနဲ့တော့ရှိနေပြီ။အဲ့တော့မကြာခင်တော့ဒီခွေလေးကရှင်နေတိရောက်ပို့ပေးခြင်းပါလေလို့ပြောခြင်းတယ်ဟုတ်ကဲ့ပါထွက်လာတဲ့ခင်ဗျားလေးကပြည်သက်တွေကအပြင်မှာတော့အယုံကြည်နေပါဗျာအဲ့တော့ဆိုတော့ချစ်တဲ့တရုပ်ဆောင်ဘက်မှာသဘောကျနေဟိုပြည်သက်တွေအပြင်ကိုတကယ်တစ်ချက်ဘက်မှာပါထပ်ပြီးတော့ထပ်တိုးလာအောင်ပါဗောနော်ဒါဆိုတော့ဒါအောင်ဆိုတာလည်းတကယ်သူခုနပြောသလိုပဲဒီ9ရက်နှစ်ကလေးရရင်သူရဲ့စိတ်ကူးရင်အိမ်မက်ကဒီအဆိုးတော်ဖြစ်ချင်တဲ့စိတ်ကူးလေးရှိခဲ့တယ်ဆိုတော့တကယ်ဟောနော်ဖြစ်အောင်လုပ်မယ်ဗျာတကယ်ဖြစ်လာပါပြီနော်ဟုတ်ကဲ့အဲ့တော့ကိုယ်ကသူ့ဘာမပြောခင်မှာကိုကမေးတော့မှာဒီသူစိုက်ဆရာဘောတေးဆရာဗောနော်ကို KDC မှာလည်းသူအကြာကြီးတချင်းနဲ့ပတ်သက်ပြီးစီးပူးလေးလာခဲ့လို့ကိုသိရှိထားတာလေအဲ့တော့ဘယ်ချိန်မြန်တေးဆီးထုတ်မှာလဲလို့မေးလို့ဟာအခုသူကဖြေပြီးသွားပြီဆိုကိုမေးဆရာမေးလို့မေးကုန်အဖြေပေးထားတယ်ခါလည်းပေးပြီးသွားပြီဟုတ်ကဲ့ပါနော်အဲ့ဆိုထွန်းလေးစားရေနော်ဟုတ်ကဲ့ဒီနေ့ဆိုကိုသိချင်တာတော်တော်များများအောင်တောင်းဖြေကြပြီးခဲ့ရနော်ဟုတ်ကဲ့ပါဘာမေးစရာရှိသေးလဲဟုတ်ကဲ့အဲ့တော့နောက်ဆုံးအနေနဲ့ဗောနော်အခုเออအခုချစ်တဲ့ပြိသက်တွေရောဒါ Lost Peak Audition ရဲ့ပြိသက်တွေကိုနှုတ်ခွန်းဆက်စကားလေးနဲ့အားလုံးနှုတ်ဆက်ပေးပါဦးဗျာဟုတ်ဟုတ်အဓိကတော့ကျွန်တော်တခုလုပ်နေတာတရုတ်ဆောင်ပေါ့လေတရုတ်ဆောင်အမှုပညာပေါ့အဲ့တော့အဲ့တရုတ်ဆောင်အမှုပညာကကျွန်တော်ဘောရဲ့ကျွန်တော်ချစ်တဲ့ရုပ်ရှင်ကြီးပြိသက်တွေအတွက်ကျွန်တော်အကောင်းဆုံးအားထည်ဆုံးလုပ်နေတဲ့အမှုပညာလို့ပေါ့လေဒါပေမဲ့ကျွန်တော်တန်းတဲ့အမှုပညာတွေကျွန်တော်ရှင်ထဲမှာရှိတယ်ဒါပေမဲ့ရုပ်ရှင်ကြီးပြည်သက်တွေအတွက်အကောင်းဆုံးဖြစ်စေမဲ့အထီးရောက်ဆုံးဖြစ်စေမဲ့ character တွေကိုရေးပြီးတော့မှနည်းနည်းနဲ့ကြည်ကြည်လေးလေးအကောင်းဆုံးနေရိုက်နိုင်ဖို့လည်းကျွန်တော်စူးစမ်းနေပါလို့ပြောချင်ပါတယ်။ဟုတ်ကဲ့ပါအခုဟုတ်ကဲ့ပါနော်။မာမလာတဲ့ဇာတ်ရည်ကနေပြီးတော့အချိန်ပေးပြီးတော့နော်။အဲဒါရောက်ပြီးတော့ကျွန်တော်မေးမြန်းသမျှဆက်စုသမျှတွေပြောပြပေးရတဲ့ကျေးဇူးတင်ပါတယ်နော်။သိစင်တာတွေအကုန်လုံးနော်။မချွေးမချန်အကုန်ပြောပြခဲ့ရင်းနဲ့ရှင်းပြီးမှတကယ်နော်။ဟုတ်ကဲ့။သူ့ရဲ့အဖြေဒီမှာအကုန်သိရှိနိုင်ပါတယ်။အားလုံးဖြေကြားပေးရတဲ့အတွက်ထူးဝဲကျေးဇူးတင်ပါတယ်။ထားကျေးဇူးတင်ပါတယ်။တော့ speaker audition ရဲ့ပရိသတ်များခင်ဗျာဒါဒီနေ့မှာတော့ကျွန်တော်တို့အားလုံးကချစ်ကြတဲ့အမှုပညာရှင်တောင်းနဲ့တွေ့ဆုံပြီးတော့တည်လို့သမ ्या တွေပရိသတ်တွေတည်ခြင်းမဲ့အကြောင်းအရာတွေကိုကျွန်တော်တို့ကကိုစားမေးမြန်းပေးခဲ့တာဖြစ်ပါတယ်ခင်ဗျာဟောကိုတော်ကြီးဒီနေ့မှာဒါတောင်းနဲ့မေးမြန်းတင်ဆက်ပြီးပြီဆိုတော့ကျွန်တော်ကျေးဇူးတင်မယ်လို့ရှိသေးရဲ့ဗျာရှိသေးရဲ့နော်ဟုတ်ကဲ့ပါတို့ကျေးဇူးတင်မယ်နော်ဗျာဒါတော့ဒီနေ့ကျွန်တော်တို့ဝစ်စင်တိုင်းဝစ်စုံဆောင်လေးပါနော်အကောင်းဆုံးပံ့ပိုးပေးထားတဲ့ကျေးဇူးတင်ဖို့လိုလေးရဲ့ဗျာဟုတ်ကဲ့ပါဒါတော့ Manchester နော်ဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါ Manchester ကိုလည်းထူးပဲကျေးဇူးတင်ရှိပါတယ်ဗျာ
ဒါလောက်ပြရကနေဒုတိယပိုင်းမှာတော့ပြည်သက်တွေကိုအဲတေးဆောင်နုပညာရှင်ဒေါင်းနဲ့တွေ့ဆုံပြီးတော့မိမဲ့တင်ဆက်ခဲ့တာဖြစ်ပါတယ်ခင်ဗျ။နောက်တော့ရောက်ရှိလာမယ့်လော့စပီကာရဲ့အပိုင်းတွေမှာလည်းဘယ်လိုမျိုးအကြောင်းအရာတွေကပြည်သက်တွေကိုဆွဲဆောင်သွားအောင်လဲဆက်လက်စောင့်ကြည့်ပေးကြပါအောင်ခင်ဗျ။ဒီနေ့အတွက်ကတော့ Bye for now.